ทีนี้เรียจ้าเราบ่เนาะที่จะเรียนมาอย่างอันนี้ญาจ้าเลยอนุตมีบ่เนาะไอ้นายเนี่ยปัดไปแล้วอนุตากะอตุณีโลเซ็งไม่ชื่อบ่เนาะคุณนาเอาไม่กัดปูไอ้ขาจ้าတော့บาผิดโหลเลยไม่ติดอยู่บ่เนาะบาจ้าเลยไม่ติดอยู่ไอ้นี่นี่ชื่อไอ้ขาจ้าတော့ปัญญานี้มาบาเลปล่อยปัดไปจินน่ะเลยสมมุติอย่างอนุตาอนุตมีนี่มาเลยဒီလိုမျိုးအမျိုးသားနဲ့အတူနေလို့စိတ်မရှိတာလေးရှိတယ်မရှိတာလေးရှိတယ်အဲအဲ့ဒီလိုမျိုးပဲအမျိုးသားတွေမှာဆိုလို့ရှိရင်လည်းအဲ့လိုမျိုးဖြစ်ရတဲ့အကြောင်းရင်းတွေရှိတယ်အဲဒီလိုမျိုးသားအကြောင်းရင်းလေးတွေကိုသူ့အကြောင်းလေးကိုသိထားမယ်ကိုယ့်အကြောင်းလေးသူသိထားမယ်ဆိုလို့ရှိရင်တို့တွေကလောကကိုတာယာပျော်ရှင်တဲ့မိသားစုလေးဖြစ်မယ်တာယာပျော်ရှင်တဲ့အိမ်တော်လေးတစ်ခုလည်းဖြစ်မယ်ပေါ့နော်အခါကျတော့ကျမတို့အမျိုးသားတွေအကြောင်းအရင်ဆုံးပြောပြမယ်အမျိုးသားတွေအကြောင်းအရင်ဆုံးပြောပြမယ်ဆိုလို့ရှိရင်အမျိုးသားတွေမှာလည်းအမျိုးသမီးတွေလိုမျိုးပဲကြားဟော်မုန်းတက်စတိုစတောင်းဆိုရဲကြားဟော်မုန်းဆိုတာရှိတယ်ရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒီတက်စတိုစတောင်းဟော်မုန်းကအမျိုးသမီးတွေမှာဆိုလို့ရှိရင်အသက်30ပေါ့နော်အသက်30နောက်ပိုင်းဆိုလို့ရှိရင်အမျိုးသမီးတွေရဲ့မားဟော်မုန်းအက်စတိုဂျင်ဟော်မုန်းကဒီထုတ်လွတ်တာရော့ရော့သွားတာဖြစ်တဲ့အတွက်ကြောင့်မို့လို့အသက်30နောက်ပိုင်းမှာအမျိုးသမီးတွေဆိုလို့ဆိုရှင်ဒီဟော်မုန်းကအချိန်နဲ့ကျသွားတယ်အမျိုးသားတွေမှာကကြတော့ဒီအမျိုးသားတွေကြားဟော်မုန်းလို့ခေါ်တဲ့တက်ဆိုစတောင်းဟော်မုန်းကကြတော့သူကတတိယကြီးနဲ့ကြတာတတိယကြီးနဲ့ကြတာအဲအဲ့ဒီအတွက်ကြောင့်မို့လို့အမျိုးသားတွေကအသက်ကြီးတဲ့အထိကိုခလေးရနိုင်တယ်လို့နော်အသက်ကြီးတဲ့အထိကိုသူတို့တွေကဒီလိုမျိုးအဲသူတို့ရဲ့ကာမစိတ်ကရှိတယ်ပေါ့နော်အဲ့ဒီမှာမှတချို့အမျိုးသားတွေဆိုလို့ရှိရင်ရှိတယ်အဲလာပြီးတော့ပြောကြတယ်အမျိုးသမီးတွေကျကျမအမျိုးသားကအဲ့ကျမနဲ့အတူတူမနေချင်ဘူးပေါ့နော်ကျမနားကိုလည်းမကပ်ဘူးအဲ့လိုမျိုးပြောရဲအဲ့ခါကျတော့ကျမကဒီမှာနှစ်ပိုင်းပေါ့နော်ပထမဆုံးတစ်ပိုင်းရကြတော့အနိုးသားပိုင်းအနိုးသားကဘာကြောင့်မို့လို့အဲ့အတူတူကိုနဲ့အတူတူမနေချင်ရတာလေအဲ့ဒါလေးကိုကျမတို့တစ်ချက်အရင်ဆုံးစဉ်းစားမယ်နော်အကောင်လုံးဒီထဲမှာကြည့်နေတဲ့ဒီမှာဆိုလို့ရှိရင်ကျမတို့နဲ့အတူတူဒီမှာလိုက်ပြီးတော့ဆေးနွေးပါလို့ရတယ်ပြောသွားလို့ရတယ်ပေါ့နော်ဒီလိုမျိုးအနိုးသားကပထမဆုံးတစ်ချက်အရင်ဆုံးစဉ်းစားမှာကအနိုးသားကကိုနာရောပဲမကတ်တာလားကိုနဲ့ပဲတကယ်အတူတူမနေချင်တာလားဒါမှမဟုတ်လို့ဆိုလို့ရှိရင်တခြားဘယ်အမျိုးသမီးတခြားတော့အမျိုးသမီးတွေနဲ့လည်းသူကအတူနေလို့စိတ်မရှိဘူးဘယ်အမျိုးသမီးကိုမှသူစိတ်မဝင်စားနိုင်ဘူးဆိုလို့ရှိရင်တော့ငါတို့ကဒါကတပိုင်းဖြစ်သွားပြီသူအဲ့ဒီလိုမျိုးဆိုလို့ရှိရင်အဲလင်းနဲ့မရဖြစ်တာဖြစ်တဲ့အကြောင်းမို့လို့ကျမတို့ကနေရမယ်နော်အဲနေရမယ်ဆိုတဲ့နေရာမှာကျမတို့ဘာကြောင့်မို့လို့လဲဘာဖြစ်လို့ဖြစ်တာလဲသူ့မှာဖြစ်နိုင်ကြီးအများကြီးရှိတယ်ဘာတွေဖြစ်နိုင်တယ်ဆိုလို့ရှင်အလုံးမှာဖြစ်ပြီးစီမှုအရမ်းများနေတာလားသူအလုံးအစင်မပြေဘူးလားအလုံးမှာဘလို့အခက်ခဲတွေရှိလဲဘလို့ပြဿနာတွေရှိလဲပေါ့ဒါကိုကျမတို့အရင်ဆုံးမေးရမယ်အဲတကယ်လို့မဟုတ်ဘူးတစ်ခါတလေအဲ့လိုမျိုးမေးမယ်ပြီးတော့နောက်တစ်ချက်ကကျတော့ဘာလဲဆိုလို့ရှင်ကျမတို့ဒီအမျိုးသားမှာဆိုလို့ရှင်အမျိုးသမီးမှာယောက်ျားမှာစီမိန်းမမှာမီးဆိုပြီးတော့ရှိတယ်မိန်းမအမျိုးသမီးမှာဆိုရင်မီးရက်ပေါ့ယောက်ျားမှာဆိုလို့ရှင်စီပေါ့အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့အမျိုးသားမှာဆိုလို့ရှိရင်သူကစိတ်ကြိတ်ဖြစ်နေတာလားစိတ်ကြိတ်ရောင်နေတာလားနော်ပြောဆိုလို့ရှိရင်ဆောနာပြောတယ်သူကဟော့ဟော်မုန်းကြရတယ်ဆိုတာကတော့သူကိုယ်တိုင်လည်းဟော်မုန်းကြနေမှာသိတာမဟုတ်ဘူးပေါ့နော်ဘလို့ຢာရရတယ်သိထိုင်တယ်ဆိုလို့ရှိရင်သူကပင်မန်းလွယ်တာမျိုးတွေဖြစ်မယ်နော်ပြီးစိတ်သက်တွေအရင်ကလိုမျိုးမဟုတ်ဘူးစိတ်သက်ကြတာမျိုးတွေရှိမယ်အဲစီးသွားရအခက်အခဲဖြစ်တာမျိုးတွေရှိမယ်ပြီးရင်စိတ်ပြည့်စုံမှုတွေအရမ်းများမယ်အဲဒါမျိုးတွေပေါ့သူဒါမျိုးတွေဖြစ်နေတာကို့အနေနဲ့ကကြတော့ကို့ယောက်ျားကခုနပြောတဲ့အချက်ပေါ့နော်ခုယောက်ျားကအဲခုနကလည်းမကတ်ဘူးတခြားဘယ်မိန်းမနာမှမကတ်ဘူးဘယ်မိန်းမနဲ့မှလည်းအတူတူနေလို့စိတ်မရှိဘူးဆိုရင်အခုပြောတဲ့အချက်တွေကိုစဉ်းစားရမယ်နော်အခုပြောတဲ့အချက်တွေကိုစဉ်းစားရမယ်အဲဒီလိုမျိုးအဲစီးလမ်းကြောင်းနဲ့ပတ်သက်ပြီးသူပြဿနာတစ်ခုခုဖြစ်နေတာလားပြန်ဆိုတော့နောက်ဆုံးမှာအမျိုးသားတွေမှာဆိုလို့ရှိရင်သူတို့မှာဒီပန်းတေပန်းညိုးဆိုတာမျိုးရှိရဲ့ဒါမျိုးတွေဖြစ်နေတာလားပေါ့ဒီခါကျတော့ဆိုရှင်ဖြစ်တတ်တယ်အမျိုးသမီးတွေကသားသမီးရှိရဆိုလို့ရှိရင်လည်းသားသမီးဇုံကတ်နေတဲ့ခါကျတော့အမျိုးသားကိုကယူမဆိုင်နိုင်ဘူးအဲအဲ့လိုမျိုးပဲအဲအလုံးလုံးနေရတယ်စီးဝါရှာနေရတယ်ကိုယ်လည်းတစ်ဖက်မှာအလုပ်တွေလုပ်နေတယ်ဆိုလို့ရှိရင်အဲအမျိုးသားကိုတိတ်ပြီးတော့ကယူမဆိုင်နိုင်တာမျိုးရှိအဲ့ဒီအချိန်မှာကိုယ်ကယူမဆိုင်မိရဲ့အချိန်မှာသူ့အနေနဲ့ဘယ်လိုမျိုးဝေဒနာတွေဖြစ်နေတာလဲပေါ့အဲဆောနာကပြောသလိုမျိုးထားလိုက်ပါတော့သူစီးကျိတ်နဲ့ပတ်သက်ပြီးဖြစ်နေတာမျိုးပေါ့ဝေဒနာတစ်ခုခုရှိနေရဆိုရင်ကတော့တေချာတဲ့အနာရှိရင်ကျမတို့ဆေးရှိပါတယ်နော်တစ်ခုခုဖြစ်နေတဲ့ဟေးဆိုလို့ရှိရင်တော့ကျမတို့ကအဲဈေးကန်းပြမယ်နော်ဈေးုံပြမယ်အဲတမားတော်နဲ့ပြမယ်ပြီးတော့လို့ဆိုလို့ရှိရင်ဘာလို့ဈေးဝကူတာမူခံယူလိုက်မယ်ဆိုလို့ရှိရင်ပို့ပြီးတော့သူလည်းကြက်ကြက်မမာဖြစ်သွားမယ်တာယာပျော်ရှင်တဲ့အိမ်တော်မျိုးတွေဖြစ်သွားမယ်ဒါကကျတော့ပထမဦးဆုံးတစ်ချက်တည်းကအဲကို့အမျိုးသားကကိုနဲ့လည်းအတူတူမနေတယ်လို့တခြားဘယ်အမျိုးသမီးနှမလည်းအတူတူမနေတဲ့အချိန်မျိုးမှာဒါမျိုးတွေစဉ်းစားရမယ်
เออแต่ช่วงว่าจ้าเราบลูมิวชีเดียสิโดยเช่นโกเน่เวอดูดูมันเนียโกนาวเวมักกะดาแต่ช้าอันยูตมีชีนี่เมแต่ช้าอันยูตมีดีนาวกับเมแต่ช้าอันยูตมีดีเนี่ยตายานี่ยานูเรชีเออทารีก้าแต่แกและด้วยว่ามาแต่แกโอชีนี่ไอ้ชายยิ้มสันรู้มาชาวบ่เนาะเออหนูตาได้ของเรามาโซโลบูทำไมอันลุงเรชีที่แรกเขาจะรู้ไอ้ลุงรู้เพียงนี้เลยสิลุงรู้เช่นรู้ตั้งมีก้าวกูกูเปลี่ยนวิวเส้นทางไหมกูกูเปลี่ยนวิวต้องเตะไหมเออจะขาดเลยมารู้ตั้งมีเดียชีเด็ดเออจะลุงอาวาวเนาะเอองาจะเล่าที่เดิมมาไปเออกางเป็นนี่ดังงาจะเล่าที่เดิมมาไปลุงเป็นนี่ดังเออสิว่าสวยงาชาไหนนี่วะแล้วเราป้าป่าเลยงานนี่เลยบ่อะไรเรามาไปบ่ตัวแต่ช้าไม่มาชิวตัวเลยบ่เออทำรู้ดีเออชีเด็ดแต่ที่อ่ะคุณเจ้าพี่มาเจ้าเจ้ามาอีไอ้ชาเนี่ยเจ้าพี่เจ้ามาบ่แต่ช้าไอ้ยายก็ว่ามาเปล่าไอ้ขาจ้าโอ้กูหนูตาตากูหน้าการเลยเดี๋ยวแต่ช้าหนูตั้มีดีหน้าโอ้แต่นี่แต่ช้าหนูตั้มีดีเนี่ยตายานี่เลยสวยหนูตั้มีอันนี้เลยก้าบ่าวเส้นทางมาเลยสุดชิ้นทีลุงยูไอ้นาวีทุกข้าสุดละก้าจ้าโอ้เลยไอ้ยี่มจิ้วท้าสุดโอ้มหูเพราะว่าเย่บิดาสูเย่เอ็นเอาเย่เย่อคันกันนาตะคู่มาเออทีโรมิโอเออกิซาก็เลยเย่ที่เย่อคันกันนาตะคู่อันนี้ป่าเลยถ้าจะมาลุ้มไม่ถ้าลุ้มไม่ชาวบ่ไอ้ข้าจะสอนหน้าเจอตัวโรมิโอโกนูตาอะไรพี่นี่เลยสิพวกพาวเปลี่ยนเส้นทางมาเลยสิลูกสิแต่ข้าตีมาพิจัดเย่จะมาลุ้มว่ามูตมีดีกว่าฮอร์โมนอัพยาวเลยดิชีดาราพิจัดตัวจะมูลูบามาบาวินามามาคันซายาเป็นเนี่ยขนาดกูว่านี่อันนั้นสูดีทัดานูสิแต่ช่วงสุดๆเลยเออที่ทายช่วยแน่เนี่ยแน่เนี่ยฉันรู้ว่ามันเป็นบุหรี่ฮอร์โมนอัพยาวเลยดิพี่หลานเลยเฉยมาสุดๆเลยดูนิ้วทายช่วยแน่เนี่ยแน่นานิ้วเลยชีเลยพี่ว่าสุดๆเลยดูปองช้าเลยเทียนนี่พี่ว่าทวดเลยแน่เนี่ยแน่นานิ้วเลยชีเลยพี่ไม่มากวนเลยพี่ว่าแน่นสุดๆทวดตาเลยชีเลยถ้าก้าพวกตั้งแต่ชิ้นชิ้นลงนี่เนาะตั้งแต่ชิ้นชิ้นนี่นี่ไปเนี่ยดูนิ้วพี่ตาเลยชีเลยถ้าพาเจ้าเลยสุดๆส่วนหน้าเจ้าเลยฮอร์โมนอัพยาวเลยพี่หลานเลยเฉยมาฮอร์โมนนี่ย่อหลานเลยเฉยมาฮอร์โมนนี่กระมากระมาพี่หลานเลยเฉยมาถ้านิ้วเลยพี่เด็ดไอ้ขาจ้ารอแล้วตะคู่ว่าจ้ารอไอ้ลูกยูพี่เดไอ้เฉยมาเลยอนุตมิอนีเนี่ยก็กูตีอย่างเนี่ยกูอนุตากากูมาเปียวตีบินเนี่ยกูดูมิวพี่เนี่ยเลยสรุปเลยเฉยกูว่าดูมิวลงมาเลยดูมิวเซ็นเฉยมาเลยดูมิวหนีถ่ายมาเลยแต่ก็รู้ตั้งชินชินนี่เนี่ยพี่เดสรุปเฉยมาจ้ารู้ว่าอาจารย์อยู่ชาไหมชาพี่ด้วยไปสรุปเฉยดูมิวกูตามเลยดูมิวฮอร์โมนดีอาจารย์เนี่ยดีพี่เนี่ยรู้ฮอร์โมนดีย้อนดีพี่เดสรุปเฉยฮอร์โมนเปลี่ยนพี่ย้อนนี่ดีสิ่งไทยเนี่ยจ้ารู้ย้อนก็จีนมาละเนาะย้อนก็พวกกูจีนรู้ยาเลยพี่มาดีดีชินเตียถ่ายมาละอาซาตอกดีพารูซามาเลยซัพพลิเมนต์นี่ต้องยาอะไรสิเนี่ยไอ้หลุมนี้ขึ้นมาดีสรุปเฉยเออสนาပြောတယ်အမျိုးသားတွေကတချို့မျိုးသားတွေကတော့အဲပုံပွင့်နေပြောတယ်အဲကိုမိမကျမတို့ဆိုလို့ရှိရင်ဖုန်းဆက်လာပြီးတော့အဲ့လိုမျိုးရှိတယ်အိမ်တော်ကြတာဘယ်နှစ်နှစ်လောက်ရှိပြီအရင်တော့ကတော့မဖြစ်ဘူးအခုချိန်မှာအဲ့လိုမျိုးအမျိုးသမီးရှိကမိမကောအနံစိုးတွေထွက်တယ်သူလည်းတမန်ချင်းချင်းနေပါရဲ့နဲ့ဖြစ်တယ်ပေါ့နော်အဲ့တော့ကြောင့်မို့ဘလို့ယာလေးတွေတုံးလို့ရတယ်ဆိုတာမျိုးတွေလာပြီးတော့မေးတယ်အမျိုးသားတွေရှိတယ်ညှို့ပေးလိုက်တယ်ဆိုလို့ရှိရင်သူတို့အမျိုးသမီးပြောကိုဝယ်ပေးတယ်တုံးတယ်ဘလို့မျိုးသားတွေရှိတယ်အဲအဲ့ဒီခါကျတော့အဲ့လိုမျိုးအမျိုးသားတွေကကျတော့တကယ်ကိုအမျိုးသမီးကိုညံ့ညံ့နိုးနိုးနဲ့သူပါတန်ဖိုးထားတဲ့အမျိုးသားတွေလည်းရှိတယ်။ဒါပေမဲ့တချို့ကကျတော့ဒီလိုမျိုးဖြစ်နေတဲ့ဟာကိုအမျိုးသမီးကလည်းသိတယ်နော်။ကိုအမျိုးသားမပြောလို့ तू ကကျမဘာမှမပြောတာဆိုပြီးတော့အဲကျမတို့နေတယ်အမျိုးသားကမပြောဘူးကိုကတော့မပြောဘူးမင်းရှိရဒီလိုမျိုးအနံဆိုးတွေထွက်နေပါလေလို့တော့မပြောဘူး။ဒါပေမဲ့တခြားမှာအပျော်ရှာတယ်တခြားမှာအဆင်ပြေတယ်လို့မျိုးဖြေရှင်းတာမျိုးရှိတယ်အဲ့တော့ကျမပြောပြချင်တာကတော့အမျိုးသမီးတွေအမြင်လေးကပုဂ္ဂိုလ်ကိုဘယ်လိုမျိုးတွေဖြစ်လာပြီဆိုလို့ရှိရင်ကျမတို့အဲတုံးသက်ရမယ်ဘယ်လိုနေထိုင်ရမယ်ဘယ်လိုစားတောက်ရမယ်ဆိုတာမျိုးတွေကိုကျမတို့အခုချိန်မှာဆိုရင်အရန်ခင်မိနေတာဖြစ်တဲ့ကြောင့်မလို့ YouTube ကနေရှာမလားတော့ပြောလို့ရှိရင်ကျမတို့ဒီ page ပြီးပါဆိုရင်လည်းလာမေးလို့ရတယ် Facebook မှာရှာမလားရှာလို့ရတယ်လုံးလုံးကဲကဲရောအဲဓာတ်ုပ်ပစ္စည်းတွေပါတယ်ပစ္စည်းတွေတော့မတုံးနေပါတော့တဘာဝနီးအတိုင်းနဲ့တက်နိုင်တလောက်လုံးလို့ရတယ်စေကူတောက်မှုခံယူမှာလားဒီလိုမျိုးတွေတုံးလို့ရတယ်ပေါ့နော်အဲဒါကကြတော့ဒီအနံစိုးတွေထွက်တာနဲ့ပတ်သက်ပြီးတော့တပိုင်းပေါ့နောက်တစ်ခုကကြတော့ဘာရှိသေးလဲဆိုလို့ရှိရင်ကျမတို့အဲ့ဒါကလည်းအရန်တွေ့ရရင်တော့တချို့တွေဆိုလို့ရှိရင်အဲဒီလိုမျိုးအိမ်ထောင်တက်ကြတာတော့ပဲကြာတာကြောက်ပြီးဖြစ်စီဒါကဒီလိုဆိုလို့ရှိရင်အိမ်ထောင်တက်ကြရင်မဖြစ်ဖြစ်ဒါမှမဟုတ်ရှိရင်ကလေးကြီးခွာထားတဲ့အမျိုးသမီးတွေရိုးရိုးပဲမွေးမွေးခွဲပဲမွေးမွေးပေါ့နော်ပုံပုံဆောင်လိုက်ရတဲ့အမျိုးသမီးတွေပဲဆိုရင်ဆပြီးတော့ပြဿနာရှိပြီပြီးတော့နောက်တစ်ခုကကျတော့ကျမတို့ဝမ်းချုပ်တတ်တဲ့အမျိုးသမီးတွေအဲဝမ်းချုပ်တဲ့အမျိုးသမီးတွေဆိုလို့ရှိရင်ပျို့ပျို့ပေါ့နော်ပျို့ပျို့ဝမ်းချုပ်တဲ့အမျိုးသမီးတွေပြီးတော့ဆိုလို့ရှိရင်ကျမတို့
เช้าขณะขณะสูดเดตุ่มดีบ่เออดีโน้ยโน้ยตั้มีเอเซนดูเชนสนาเปียวเอเชียเปียวตัวเลยเอ็งน้องได้จ่าโดนน้องโกงเงินสั่งได้ยังเลยโน้ยตั้มีดีการรอดาเอ็งน้องดีบ่เออน้องก้าเออวันเช้าเดโน้ยตั้มีดีปีตัวเลยสูดเชนว่าเช้าขณะขณะสูดเดตุ่มดีปีแล้วอะไรปีมาอะไรตุ่มดีแล้วพี่โอพี่สีโอพี่สีบ่ถ้าเป็นตัวนั้นพี่นายเนี่ยสูดเชนที่ไม่มาบุกจ้าตายโชยเอเจตนาโอพี่นายเนี่ยที่ไม่มาบุกจ้าตายโชยเอเจตนาไอ้น้องมาชี้เรื่องตัวเองอันนี้เนี่ยส่วนเนาะอาจารย์ยิ่งเจตนามาชี้อู้ไอ้น้องมาชี้เรื่องตัวเองอารมณ์สงมาตัวรู้เจตนาเช่นดีไม่แม้กูจะตายโดยเยลูตัวรู้อารมณ์สงเจตนาเช่นพาไปพิมพ์เลยสิรู้เช่นซีมาเทียนไงน้ารู้เนาะซีมาเทียนไงเนี่ยเจตนาซีขนาดขนาดตัวจริงเนี่ยเจตนาถ้าเราเข้าใจมาน้องไปอาจารย์อยู่จีด่าเลยเชิงจารุมาตาลินแต่เองจ้าหาอุบาอุดาเช่นไงน้าบอกแล้วจะล้มาไอ้น้องเรียนอันนี้เนี่ยจะเราดูไม่แม้กูจะตายโดยเยลูพาอารมณ์สงเจตนาเจ็บมาเลยสิรู้เช่นอารมณ์ตาเนี่ยเช่นมาพี่เรียนเจตนาเช่นเจ็บมาถ้าจะมาดูไอ้น้องเดอันยาสูมาที่รู้เรื่องน่าชื่อเลยอะไรถ้าจะรู้อันนี้ต้องมีอันนี้เนี่ยเลยกูที่มีมาพูดจะตายโยเย่นี่ละมาโยเย่ละสุดาวที่เนี่ยอ่ะกูมาจบยาตัวเมื่อกูป่าตากูสันตะลูชาเลยนี่แหละจบยาปีตัวเมื่อไอ้ถ้าจะรู้อ่ะกูจีนี่เทมาเออกูเย่ที่มีมาพูดจะตายถ้าค่ะอันนู้นตั้มีได้ติดเต้นเนี่ยอันนู้นตั้มีได้กูอยากจะมาอีกกูกายุใส่ลูกยายสักแกลงลูกยายนีลีบ่เนาะโกดายสั่นตะลูกยายนีลีประตูมาก็ปะนี่จะมาลูกูเปียวๆกูว่ากูสั่นตะลูกยายนีลีโอก็ปะไปเนี่ยติดฉินเนี่ยสมมุติเจ้ามากูกูมั่นนี่มาติดฉินมาเลยลูกเวมั่นไปบาจ้าก็ปะไปเนี่ยอันนู้นตั้มีนี่ก็หลุดยอมเลยเช็ดเนาะอพยพอีกเลยสิลูกเชนเนี่ยคุณเอาไปมาดิลุงดูมีมะกุจัตตาลีโยเยบีโยจมารู้แต่เองจ้าลายผิดเดต้าเองเราไม่ชี้เนี่ยตุ่มดีมาเลยผิดเนาะบาเจ้าเลยสิลูกเชนจมารู้ส่วนอาพยพเลยลูกตายมีเจ้าป่าเมฆนาโกว่าเลยตุ่มดีปีอัฐานย้ายตุ่มทายเนี่ยตุ่มดีมาสิลูกเชนเนี่ยดิลุงดูสุดยอดกระเช้าโม่แต่กระเช้าเส้นดีโยทายเนี่ยอันนู้นจะมีดีมาสิลูกเชนจะทายมาย้ายลูกสิลูกเชนถึงมีมะกุจัตตาโยเยได้เลยผิดเนี่ยอดีตเจ้าหูรู้อพยพอีนี่สรุปเองเนี่ยเช็ดอพยพอีนี่มาหมดไอ้นางเดรีสรุปเองเนี่ยเสียโอจีเนี่ยตบยามาเช็ดทีเมื่อกูจะตายเลยโยเย่หนีละเอ๊ะจะขาดใจโอ้โหกูรออาชีโนมาห้องดาวตีเลยทำไมอพยพตาไอ้นางชื่อเนี่ยตื่นอพยพตาบ้ามันไม่ย้อนหนีไม่ย้อนหนีหรอกูบลูนิโอเปลี่ยนเสียงยามเลยบลูนิโอเลยกากวยยามเลยสุดอะไรมาตียาเลยชื่อไอ้ข้าจะมาก้าอพูดที่หน้าดีมากกูบาดากูทีเมื่อกูจะตายเลยโยเย่หนีละปมมาเวล่ะเออสุราโกสันตะลูยาเลยมีแรงเลยอยู่เยอะๆปีกองมาบ่เนาะบัลลูนูสันตะลูยาเลยสมมุติเช่นจมารู้นูตมิดิอพ่อตั้วล่ะเว้ยทีนี้ไอ้นาตะล่ะเว้ยซอกๆถ่ายไล่ซอกๆถ่ายไล่ปีบ่ไปสมมุติเช่นจมารู้ก็เล็ดกูมาเล็ดช้างนี่สิเล็ดตะช้างโตลูยาเล็ดนูตรงๆเล็ดเผ่ตรงๆเฮเล็ดช้างตรงเนี่ยโตมีว่าทีมีมะกูอวะเฮกูเล็ดคลีโอเท่ไล่ป่ะထဲလိုက်တဲ့အချိန်မှာဘာမှမလုပ်နိုင်အောင်ဒီတိုင်းလေးပဲထည့်လိုက်အောင်ထည့်လိုက်တဲ့အချိန်မှာဒီလက်ချောင်းကိုမိမကိုကြွက်သားလေးကဒီလက်ချောင်းကိုထိလာပေါ့နော်မိမကိုကြွက်သားကဒီလက်ချောင်းကိုထိလာအဲ့ဒီရဲ့ထိတဲ့ဆန့်ကိုပုံမှတ်ထားမယ်ပြီးတော့လို့ဆိုရှင်ကျွန်တော်တို့ညှစ်ကြည့်မယ်အားအရင်မတုံနေနဲ့ညှစ်ကြည့်မယ်ညှစ်ကြည့်ပြီးသွားရင်အဲ့ဒီညှစ်ပြီးတော့ထားထားတဲ့ခံစားချက်ကဘယ်လောက်ကြာလဲပေါ့အားရပါရရင်ကျင့်ထားနိုင်တယ်เนาะအချိန်တိုင်းတာလေးတစ်ခုလောက်မိနစ်ပိုင်းလောက်လေးအထိ ਉਹ လေတမိနစ်လောက်လေးအထိပဲဖြစ်ဖြစ်ပေါ့เนาะဒီလက်ကလေးကိုမိမကူကြက်တာလေးတွေကညှစ်ထားနိုင်တယ်ဆိုလို့ရှိရင်ဒါကမိမကူကြက်တာလေးမလျော့ရဲသေးဘူးပုံမှန်ပဲမိမကူကြက်တာလေးလုံးဝမလျော့ရဲသေးဘူးအဲ့လိုမျိုးမဟုတ်ဘဲနဲ့လက်ကလေးထည့်လိုက်တဲ့အချိန်မှာတချို့ဆိုလို့ရှိရင်မိမကူကြက်တာလေးမထိတော့တာရှိရဲ့ပြီးတချို့ဆိုလို့ရှိရင်အရန်အားယူပြီးတော့ညှစ်ကမှညှစ်လိုက်မှတာလေဒီလက်ချောင်းလေးကိုမိမကူကြက်တာတွေကဆွဲညှစ်ထားနိုင်တဲ့အားရှိရဲ့အဲ့လိုမျိုးတွေဖြစ်နေရဆိုလို့ရှိရင်တော့မိမကူကြက်တာတွေယော်ရဲနေရတေးကြပြီတေးကြပြီဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ကဘာလုပ်လို့ရလဲဆိုလို့ရှိရင်ဒီမိမကူကြက်တာတွေတင်းရင်ဖို့အတွက်ကို၄ချိန်ခန်းနေလုပ်လို့ရတယ်အဲ့ဒီ၄ချိန်ခန်းကိုလုပ်သွားပေးလို့ရတယ်ဒါကိုကိုလုပ်လို့ရတယ်နီးပေါ့အဲ့ခါကျတော့အညိုကိုကဒီလိုမျိုးစမ်းသပ်လိုက်တဲ့အချိန်မှာဆောင်းနာပြောတဲ့လိုမျိုးဒီလက်ကိုလည်းတင်းတင်းနဲ့မဆုပ်ထားနိုင်ဘူးမိမကူကြက်တာတွေကလည်းမထစ်တော့ဘူးအားနဲ့ညှစ်မှတာလေထိတော့ရဲဆိုလို့ရှိရင်ဩကိုရဲ့မိမကူကြက်တာတွေယော်ရဲနေကိုအညိုသားမပြောပေဘူးကိုတိနေပြီနေနေပြီဆိုလို့ရှိရင်ကိုကလည်းကိုလေးချိန်ညာလုံးပါလားဒါမှမဟုတ်လို့ရှိရင်တုံးလို့ရတဲ့ပစ္စည်းတွေတုံးပါလားပေါ့အဲဒါမျိုးလုံးလို့ရတယ်တချို့အမျိုးသားတွေကကြတော့အမျိုးသမီးကိုလုံးဝမပြောဘူးเนาะအဲကျဲအဲမိမကူကြက်သားတွေကနင်းမိမကူကကျဲနေပါလေလို့လုံးဝမပြောဘူးဒါပေမဲ့သူတို့ရဲ့မပြေလည်မှုကိုသူတို့ခိုင်သူတို့အပြင်မှာဖြေရှင်းနေဒါတကယ်ရှိနေတာကျမလုံပြီးတော့ပြောနေတာမဟုတ်ဘူးလုံပြီးတော့လုံးဝပြောနေတာမဟုတ်ဘူးအဲ့ဒီအချိန်မှာငါအမျိုးသားကကိုလည်းတိနေရတယ်ကိုကဘာမှမပြင်ဆင်ထားဘူးအမျိုးသားကဘာမှပြောတာမှမဟုတ်တာ तू ကအဆင်ပြေရဲ့ तू အဆင်ပြေနေတယ်သူအဆင်ပြေနေရကိုလည်းအဆင်ပြေနေရမဟုတ်ဘူး
တခြားသူတွေအဆင်ပြေနေရဒါမျိုးတွေရှိတယ်အဲ့ဒီအခါကျတော့ကျွန်တော်တို့ကအခုအဲပြောတဲ့ဒီကိုသုံးပြီးတော့ကိုယ့်ဘာကိုစမ်းတက်ကြည့်မယ်တကယ်လို့ဖြစ်နေတယ်ဟဲ့ဆိုလို့ရှိရင်လေ့ကျင့်ခန်းတွေလုပ်မှလားလေ့ကျင့်ခန်းတွေလုပ်မယ်ပြီးတော့ဆိုလို့ရှိရင်သုံးမှလားသုံးတဲ့နေရာမှာလည်းကျွန်တော်ထပ်ပြီးတော့ပြောပြပေးမယ်တကယ်လို့ဒီမိမေဘုလန်းချောင်းကအဲကျင့်နေတယ်ပေါ့မိမေဘုလန်းချောင်းကကျင့်နေတာဖြစ်တဲ့ကြောင့်ဟိုသုံးကျင်တယ်ဟဲ့ဆိုလို့ရှိရင်ကျွန်တော်တို့ကအဲချက်ချင်းထိရောက်တဲ့ပစ္စည်းမျိုးတွေလုံးဝမသုံးပါနဲ့နော်ချက်ချင်းထိရောက်တဲ့ပစ္စည်းမျိုးတွေလုံးဝမသုံးဖို့ကျွန်မအကြံပေးခြင်းတယ်ကျတော့ဒီမိမေဘုကြွက်တာတွေကြော်ရဲတယ်ဆိုတာကဆောနာကပြောတဲ့လိုမျိုးပေါ့နော်အိမ်တော်တက်ကြလို့ပဲဖြစ်ဖြစ်ခလေးမွေးလိုက်တဲ့သူတွေဆိုလို့ရှိရင်ရိုးရိုးပဲမွေးမွေးခွဲပဲမွေးမွေးပါဒီကိုယ်ဝန်ဆောင်လိုက်ရတာဖြစ်တဲ့ကြောင့်မို့ကိုယ်ဝန်ရဲ့ weight ကိုဒီတာပြင်မာဆယ်တွေကတောက်ခံထားရတာဖြစ်တဲ့ကြောင့်မို့ဒီမိမေဘုကြွက်တာတွေကကြော်ရဲသွားပြီပြီးတော့အဲ့နောက်တစ်ခုကကျတော့ဒီခလေးမွေးတော့မယ်ဟေ့ဆိုလို့ဆိုရှင်ဒီမိမေကိုလမ်းချောင်းကရော်ကြက်ပါးကြီးရော်ရဲအောင်လို့ဆိုပြီးတော့ဟော်မုန်းတမျိုးထုတ်ပေးတာဖြစ်တယ်ဟော်မုန်းတမျိုးထုတ်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့တော့ဒီရိုးရိုးမွေးတဲ့သူပဲဖြစ်ပါစေခွဲမွေးတဲ့သူပဲဖြစ်ပါစေအနည်းနဲ့အများကတော့ဒီမိမေကိုကြက်ပါးကြီးကရော်ရဲသွားပါတယ်ခွဲမွေးတဲ့သူကလည်းဒီဟော်မုန်းကထုတ်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့မိမေကိုလမ်းချောင်းကကြက်ပါးကြီးရော်ရဲသွားတယ်ရိုးရိုးမွေးတဲ့သူကတော့ဒီလမ်းချောင်းကနေပြီးတော့ပဲခလေးကလမ်းစစ်တီမီတာမီတာလောက်ရှိတဲ့ခလေးရဲ့ခေါင်းကြီးကထွက်သွားတာဖြစ်တဲ့ကြောင့်မလို့သူကတော့ခွဲမွေးထက်တဲ့သူထက်ကိုပို့ပြီးတော့မိမေကိုကြက်သားတွေရော်ရဲနိုင်ချေပုံများတယ်ကျေနိုင်ချေပုံများတယ်အဲ့ဒီခါကျတော့အဲ့လိုမျိုးကြီးဖြစ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကဒီကြက်သားတွေကိုအားဖြည့်ပေးဖို့ဆိုလို့ရှိရင်အဲတဘာဝအတိုင်းအားဖြည့်ပေးတဲ့အရာတွေသုံးပါလားဆိုတော့ပြောရဲကောလာဂျင်တွေရော်ရဲသွားတယ်ခလေးမွေးတဲ့ကတိကြောင်မလို့ကယ်ဆီယမ်တွေဆုံးရှုံးသွားတဲ့ကြောင်မလို့ကြက်သားတွေကရော်ရဲသွားတယ်အဲ့ခါကျတော့ကယ်ဆီယမ်များတဲ့အစားအစာတွေစားမယ်ကယ်ဆီယမ်ရှိပါတယ်ဆပ်ပလီမန့်တွေတောက်ပါလားပြီးလို့ရှိရင်ကောလာဂျင်ဖြည့်ပါလားဒါမျိုးတွေကျမတို့လုပ်ရမယ်ဟိုလိုမျိုးခဏတာအဆင်ပြေဖို့အတွက်ကိုမိမေကိုယ်လေးကိုထည့်လိုက်တယ်ထည့်လိုက်ပြီးသွားပြီးအဲမိနစ်ပိုင်းအတော့အတွင်းမှာတင်းရင်သွားတယ်အနိုးသားနဲ့အတူတူနေလိုက်တယ်ပြီးသွားလို့ဆိုလို့ရှိရင်ပုံမှန်တိုင်းပြန်ဖြစ်သွားတယ်နောက်ပိုင်းမှာတစ်ဖြည်းဖြည်းနဲ့ပါဖြစ်လာတယ်ဆိုရင်အဲ့လိုပစ္စည်းတွေသုံးပါများရင်တချို့မားတွေဆိုရင်ဒါပြောတယ်သူတို့အဲ့လိုမျိုးတွေတုံးတယ်ပေါ့နော်တုံးတဲ့ချိန်မှာအခုဆိုရင်ဘာဖြစ်လာလဲဆိုလို့ဆိုရင်မိမကူလမ်းကြောင်းကချောစီလည်းမထွက်တော့ဘူးအဲဟောင်းဟောင်းယူယူဖြစ်သွားတာဘာသုံးသုံးကိုလုံးဝမရတော့ဘူးအဲ့ဒီခါကျတော့ဘာဖြစ်သွားလဲဆိုရှင်အဲအမျိုးသားကအိမ်တော်ကြီးဖောက်ပြန်မှုတွေပါဖြစ်သွားတာကိုသိနေရတယ်သူတို့မှမပြောနိုင်ဘာကြောင့်လဲဆိုလို့ရှိရင်ကိုကဘယ်လိုမျိုးချွေရင်ချက်ကြီးဖြစ်သွားတယ်ဆိုလဲစိတ်နဲ့အမျိုးသမီးတယောက်ရဲ့ခံစားချက်ကိုမြင်ရတယ်အဲ့လိုမျိုးရှိတယ်အဲ့ခါကျတော့ကျွန်တော်တို့အမျိုးသမီးအမေကသုံးမယ်ဆိုလို့ရှိရင်တိတိကျကျရွေးပြီးတော့သုံးရမယ်နော်အဲချက်ချင်းသိတာရဲ့ပစ္စည်းတွေဆိုတာမျိုးကအဲကက်မီကယ်တွေအရမ်းများတာဖြစ်တဲ့ကြောင့်မို့အဲ့လိုပစ္စည်းမျိုးတွေကိုတော့ရှောင်ပေးပါဒါကကြတော့အဲအမျိုးသမီးအမေနဲ့အဲဒီလိုမျိုးတွေကိုလမ်းကြောင်းတွေကျင်းနေလည်းဖြစ်တတ်တယ်ပြီးနောက်တစ်ခုကကြတော့အမျိုးသမီးတွေစိတ်အမျိုးသားနဲ့အတူနေဖို့အတွက်စိတ်မပါရတဲ့အကြောင်းရင်းတွေရှိတယ်အဲ့ဒီချိန်မှာဘာလဲဆိုတော့အမျိုးသမီးတွေကပိုဆိုးတယ်နော်အမျိုးသားတွေထက်ပိုလေဘာကြောင့်လဲဆိုလို့ရှိရင်အမျိုးသမီးတွေရဲ့စိတ်ဖြစ်စေမှုကအမျိုးသားတွေထက်ပိုများတယ်ဒီလားအဲအမျိုးသမီးတွေကဒီအသက်30ကျော်သွားပြီဆိုလို့ရှိရင်ဆွမ်းနာကြော်တယ်အဆိုချင်းဟော်မုန်းကကျနေရဖြစ်ကြောင်းသူတို့ရဲ့စိတ်အတက်အကျလည်းအရင်ထက်ပိုပုံမြန်တယ်အစိတ်အတက်ကျရတယ်ပုံမြန်တယ်ပြီးတော့လို့ရှိရင်ခလေးရှိရတဲ့သူတို့လို့ရှိရင်ခလေးအတွက်အဲဆိုရဲစိတ်ဖြစ်စီမှုပြီးရင်အလုံးရဲ့စိတ်ဖြစ်စီမှုအဲ့လိုမျိုးစိတ်ဖြစ်စီမှုတွေအများများနေရဲ့အမျိုးသားနဲ့အတူနေလို့စိတ်ကလုံးဝမရှိဘူးအဲ့ခါကျတော့အမျိုးသမီးအနေနဲ့ကလည်းဆွမ်းနာပြတဲ့လူမျိုးပေါ့ကိုယ်မှာလူလူပရက်ရှာကြီးအများကြီးရှိနေတယ်အမျိုးသားနဲ့အတူနေတဲ့အချိန်မှာအဆင်မပြေဘူးကိုကိုတိုင်ကလည်းအဆင်မပြေတဲ့လူမျိုးကိုတိုင်အဆင်မပြေတာဖြစ်ကြောင်မလို့အမျိုးသားကလည်းအဆင်မပြေဘူးဒါမျိုးတွေရှိတယ်အဲ့ခါကျတော့အိမ်တော်တစ်ခုရဲ့လို့ဖြစ်လာတယ်ဆိုလို့ဆိုရင်ဒီလိုမျိုးကိစ္စတွေမှာလည်းနှိမ့်နှိမ့်နှိုင်းနှိုင်းနဲ့အဲပုပ်ပွင့်နေနေပြောတင်နေပေါ့နော်ပုပ်ပွင့်နေနေပြောတင်နေအဲ့ဒါဆိုလို့ဆိုရှင်တော့သူလည်းအဆင်ပြေရဲ့ကိုဘက်ကလည်းစိတ်ချမ်းသာရတယ်ပေါ့နော်အဲ့ခါကျတော့အဲကျွန်မနောက်ထပ်ထပ်ပြီးတော့ဒါလေးကိုပြပြပေးခြင်းလဲဆိုလို့ဆိုရှင်ခုနကပြောတယ်အဲအမျိုးသမီးတွေအနေနဲ့ဒီလိုမျိုးမိမကူကနေပြီးတော့အနံဆိုးတွေထွက်နေတယ်တချို့ဆိုလို့ဆိုရှင်အမျိုးအရှိမအရှိ live လေးမှာကျွန်မရှိပြောပြထားတာရှိတယ်အမျိုးသားနဲ့အတူနေပြီးသွားတဲ့အချိန်ကြတော့မှအမျိုးသားရှီယာနေ infection ဝင်တာပေါ့နော် infection ဝင်ခြင်းခံရတာဖြစ်တဲ့အတွက်ကြောင့်မို့လို့အမျိုးသားနဲ့အတူနေပြီးသွားတော့မှအချူဆင်းတာတို့စီပိုးဝင်တာတို့အနံ့နံတာတို့ဒါမျိုးတွေဖြစ်ကြတယ်နောက်တစ်ခုကကြတော့ကျွန်မတို့အမျိုးသမီးတွေအနေနဲ့ခုနပြောတဲ့အိမ်တော်ကကြလို့ပဲဖြစ်ဖြစ်ခလေးနီးဖွားရလို့ပဲဖြစ်ဖြစ်ပေါ့နော်အသက်ရွယ်ကြောက်ပဲဖြစ်ဖြစ်ကျွန်မတို့ဒီမိမေကိုလမ်းကြောင်းကြီးခြေသွားတာမျိုးတွေမိမေကိုကနေလေးထွက်တာရှိတယ်မိမေဘုရားလေထွက်တဲ့ဆိုတဲ့နေရာမှာလည်းဒီမိမေဘုရားဒီ
มาจากเราซีเองนี่ว่าเองเนี่ยสั้นๆนี่แหละที่จะจำมาลูกไอซีเองว่าเองนี่นิยามเรื่องเลยสิลูกเชนเนี่ยไม่มาบอกว่าลีทว่าตาลีพิเศษไหนเนี่ยวิจารณ์เลยสิลูกเชนที่ไม่มาบอกว่าตาลีโชยตัวเลยสิลูกเชนเนี่ยไม่มาบอกว่าเนี่ยลีทว่าตาลีพิเศษไหนเนี่ยบ่เนาะไอขาจากเราทีนี้ลีมาสอนอะไรเลยอนุตมีเรียนนี่เนี่ยพวกอยู่ตาคนหนามันจะพูดสิลูกเชนจะมีเราต้องแต่ป่าในช่วงนี้จะเดียวไปอะไรเนี่ยบ่เนาะพวกอยู่ตาคนหนามันจะโดนสิลูกเชนตัวคนหนาเวมันกระตาละแต่ถ้าอนุตมีเบนอนุตมีหน้าของมันกระตาสิลูกเชนเนาะตัวเยจะมาอีกไปอนุตมีจะจ่ายเลยแแต่อารมณ์ยังมโหเพลเนี่ยกูนาเรื่องเดียวจะช้าอยู่ตรงนี้ดีนาวแต่เป็นโซลูชันเนาะโซนาเกี่ยวกูเย่กูเย่ทีนี้แม่บัวอันนั้นสู้เท่านี้ยาละกูมารู้มิวที่นี่ยาเลยว่าแม่บัวอันนี้เช่านี่ยาละแม่บัวเช่านี่โซลูชันเนี่ยดูนี่ได้ใช่ไหมรู้มาเสร็จมาปีหายงบเนาะแม่บัวนั้นเช่านี่เช่าตัวนี่ยาละทีนี้แม่บัวเจนี่ยาละคือว่าเฮ้ยกูมาเซฟที่สิ่งมืองานนี่ยาละกูมาครับรู้มิวส่วนจะจำมือชิ้นนี่ยาเลยกูกูได้ง่ายก็ที่ข้อมูลเช่นเช่นที่พี่นี่จะจำมือตายดีจังอะไรมือดีแต่ฉันบอกไอ้ชิ้นวิดีโอมาเต็มอาบีเลยแต่ตรงใจจอดูตั้งมีดีมาคิดเลยคิดทาชีเลยที่ข้อมูลย่อยคิดเลยคิดทาชีเลยจำยาดีชีเลยอารมณ์ดูดีที่พี่นี่ยาละบอกว่าจะเกิดรู้ข้อมูลย่างเลยที่พี่นี่เลยข้อมูลที่ย่อยดูพี่นี่เลยสูงเชนเลยฉันว่ารู้ดูตาหาผู้คนยืนเปลี่ยวไหมเปลี่ยวเปลี่ยวสูงเชนสับลิ้นแมนตามมาแล้วเต้าดีเหรอกูอยากที่ข้อมูลเปลี่ยนเยอะที่ดูยาเลยก่อนเนาะตรงเนี้ยดูตั้งมีดีผู้แบนตัวการกินเวปีดอแต่ตายาเจอเชนเนี่ยมีตาสูบวายกูไม่ใช่นายจ้าบาสีรู้สมุนตังตังไปบ่ายอารมณ์ชิสุง่ายไปบ่าย